ပဲခူးတိုင်းဖရောင်းမြို့နယ်ကကျေးရွာတချို့မှာရှိတဲ့ကုရူကိုရကံလေးတွေမှာရေခန်းခြောက်လာတာကြောင့်ရေရှားပါမှုတွေဖြစ်ပေါ်လာနေတာကိုဖြေရှင်းပေးဖို့ဒေသခံတွေလိုလားနေပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်ပဲခူးတိုင်းပြည်ခရိုင်ဖရောင်းမြို့နယ်တွေကကြီးပင်အုပ်စုတောင်ပေါ်ကြီးအုပ်စုတလုံးပင်အုပ်စုများမှာခရိုင်နှစ်တွေထဲစောပြီးတောက်သုံးရေရှားပါမှုတွေဖြစ်နေကတနေ့ကအလုံးမလုံးရပဲရေရဖို့ကိုစူးစမ်းနေရပါတယ်လက်ရှိမှာအစိုးရနဲ့ရဲရွာကတူးထားတဲ့ကန်ကလေးတွေကိုပဲတုံနေရတာကြောင့်နှစ်စင်ဆိုသလိုຫນွေရောက်တာနဲ့ရေပြတ်မှုကိုခံစားနေရတာကြောင့်အဲ့ဒီကိစ္စကိုဖြေရှင်းပေးစီခြင်းနေတာပါဒါနိုင်ငံတော်ကနေပြီးတော့ကျွန်တော်တို့အဲ့ဒီရှိနေတဲ့ကန်လေးကိုပေါ့ကျွန်တော်တို့တူးဖော်ဖို့ပေါ့နော်ရေများများရှိအောင်ပေါ့အဲကန်လေးကလည်းကော့ကုန်ပေါ့ဟိုတော့လောက်ထားကန်လေးကကျွန်တော်တို့ကိုထူကိုရစနစ်နဲ့ပေါ့ပေါ့ကျင်းဖွဲ့ပေါက်ပေါ့နော်တိန်ကိုတစ်ချင်းနှစ်ချင်းပေါ့အဲ့လိုမျိုးပေါက်ပြီးတော့လောက်ထားတဲ့ကန်လေးအခုတော့နိုင်ငံတော်အစိုးရကအဲ့ဒါကိုကျွန်တော်တို့ဘက်ဖိုးတွေပါနေတယ်ပေါ့ဗျာတူးဆက်တင်နေအဲ့လိုတော့ပေါ်ပြီးတော့ပေါ့နော်ကျွန်တော်တို့အဲ့လိုလောက်ပြေးစီခြင်းနဲ့ဆန္ဒကျွန်တော်မှရှိတယ်ရေလာလှူမဲ့အလှရှင်တွေပဲမျောနေရတဲ့အပိုင်းပေါ့နော်အဲ့လိုကားနဲ့လာပြီးတော့လှူတဲ့အချိန်မှာကျွန်တော်တို့ကအဲ့ဒါကိုတချို့တော့ဟိုပေါ့ကျွန်တော်အလုပ်တွေပါတွားလူကြရင်ရေတော်မရလိုက်ဘူးရွာသားတွေအနေနဲ့ရေရရှိဖို့ကိုအချိန်ပြည့်နှီးပါစောင့်ဆိုင်နေရတာကြောင့်ပြင်းမစီဝါးရီတွေလုံးလို့မရတော့ပဲဝင်ငွေတွေလည်းထိခိုက်လာပါတယ်။လီကဆိုကဘာမရှိတော့ပါဘူးအလုံးစုံရှိရင်လင်းက6ပေလောက်ပဲအနည်းရှိတော့မှဟိုတပေါင်းလာကုန်တကူလာဆန်လာလာဆိုတော့ရေရတော်တော်လေးဒုက္ခရောက်မှာပေါ့။မနေ့ကတော့တကူလာဆန်မခန့်တာပေါ့မနေ့ကတော့ဒီရေဦးပဲဥသာပေးနေရတော့ကျွန်တော်ပြင်းမစီဝါးရီကိုလုံးလို့မရဘူးပေါ့။အဲရေဦးပဲဥသာပေးပြီးတော့ရင်ဒီထွက်တဲ့ဆန်ရည်လေးကိုအလုံးမလို့အုပ်ပေါ့။ရေဟားလေးဦးပဲဆက်လိုက်ရေဥစားပြီးတော့ရေကလည်းရောရဲမှာရေမရှိရင်ဖြစ်ဘူးလေမိထင်းနဲ့အင်းကတောက်စီတို့ရှိသမျှဟာလေးကိုအပြည့်ခတ်ထတာပေါ့ဝိညာဉ်အထားပြီးတော့ရေရကိုလူချင်းအချင်းခတ်လို့မရတဲ့တို့ကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးဗရောင်းမြို့နယ်အုပ်ချုပ်ရေးမှူးရုံးကိုတွားရောက်မေးမြန်းခဲ့ပေမဲ့တာဝန်ရှိသူမရှိလို့ဆိုပြီးဖြေဆိုဖို့ညှဉ်းဆန်ခဲ့ပါတယ်အခုရေပြတ်တဲ့နေရာတွေကတဲကုန်းကြီးပင်ပေပင်တပြေကုန်းတောင်ပေါ်ကြီးမြေရွာကုန်းမှန်ကိုရွာတက်ကိုရေတွင်းလာကြေးရွာစတဲ့ရွာတွေဖြစ်ပါတယ်အဲ့ဒီရွာတွေထဲမှာရေတွင်းလာကြေးရွာမှာတော့2014ခုနှစ်တုန်းကမွေးပြည်ရွေးနဲ့ရေလုံငန်းဦးစီးဌာနကရေတိုလောင်ကန်တစ်ခုတိစောက်ပေးခဲ့ပေမဲ့ဒီရေကန်ကလည်းရေမရှိတော့ပါဘူးတချို့ရွာတွေမှာလည်းရင်ငုတ်တွေတက်ဆင်ပေးထားခဲ့ပေမဲ့ရေမရှိပါဘူးရေတွင်းနဲ့တချို့တွေ့ခဲ့ရပေမဲ့ရေကနှစ်ပေကန့်လောက်ပဲရှိပါတယ်ဒါကြောင့်အချိန်ကြာမြင့်သောစောင်းဆိုင်တန်းစီစနစ်နဲ့ညဘက်တွေမှာအများဆုံးစောင့်ခတ်နေရပြီးသူတို့အနေနဲ့ရေအလူရှင်တွေကိုမျှော်လင့်နေကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ